မင်္ဂလာမနက်ခင်းပါရှင်အလဲမဲရုပ်တံရဲ့အော်တိုဘာလ16ရက်နေ့မနက်ခင်းသတင်းတိုက်ရိုက်ထုတ်လွှင့်မှုစတင်မှာတော့မယ်ဒီနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေမှာတော့အစိုးရတမရော်နဲ့ NCAS EAO ထိပ်ပိုင်းခေါင်းဆောင်များအစည်းအဝေးဒုတိယနေ့မှာကိုပိုင်ပြဋ္ဌာန်းခွင့်ခွဲမထွက်ရေးနဲ့တခုရီသောတမရော်ကိစ္စရပ်တွေကိုဆက်လက်ဆွေးနွေးမယ်ဆိုတဲ့သတင်းငွေကျပ်17ဘီလီယံသုံးပြီးမြကြီးနားဗမော်လမ်းပိုင်းကို AC ကတ္တရာခင်းတဲ့လုပ်ငန်းမှာဥပဒေနဲ့မညီမှုတွေရှိရလို့ဆိုကာရှေ့နေတူကအာဂရိလိုက်စားမှုတိုက်ဖြတ်ရေးကော်မရှင်ထံတိုင်ကြားတဲ့တဲ့င် AR တိုင်းဒေသကြီးအစိုးရအဖွဲ့ဟောင်းကပြန်လည်ပေးသွင်းရမယ့်ရမုံငွေ 5.2 ဘီလီယံကိုသတ်မှတ်ချက်အတိုင်းပေးသွင်းမှုအကြောင်းကြားထားတယ်ဆိုတဲ့တဲ့င်တနင်္သာရီတိုင်းအစိုးရအဖွဲ့ကတရားစွဲဆိုထားတဲ့မဲဆွယ်အပြုံသရော်စာနဲ့ပတ်သက်ပြီး26ကြိမ်မြောက်ရုံးချင်းစစ်ဆေးခဲ့တဲ့တဲ့င်လေဗရန်မြို့နယ်လေယာစီမံခန့်ခွဲရေးကော်မတီကိုကျင်းနှံ့မှုမရှိဘူးလို့ဆိုကာတောင်သူတချို့ကပဲခူးမြို့မှာဆန္ဒထုတ်ဖော်ခဲ့တဲ့တဲ့င်။ Sorry Journalist ပြောဆုံးနေမှုကိစ္စဖြေရှင်းချက်ပေးဖို့ Sorry အစိုးရကိုနိုင်ငံတကာကဖိအားပေးတဲ့တဲ့င်။ထိုင်းနိုင်ငံချင်းရိုင်ခရိုင်မှာမက်သာဖက်တမင်းဆေးပြား22တန်းကျော်ဖမ်းဆီးရမိခဲ့တဲ့တဲ့င်နဲ့ကမ္ဘာအမြန်ဆုံးလူသားတယောက်ထက်ဘောလုံးသမားအနေနဲ့သာမြင့်ဆိတ်လို့ရတယ်လို့တာတိုချန်ပီယံဟောင်းဦးစိန်ဘောကပြောကြားခဲ့တဲ့သတင်းအစရှိတဲ့ပြည်တွင်းနိုင်ငံတကာနဲ့အကစားသတင်းတွေကိုတင်ဆက်ပေးသွားမှာပါ။ဦးဆုံးတင်ဆက်ပေးမယ့်သတင်းကတော့အစိုးရတမရော်နဲ့ NCAS EAO ထိပ်ပိုင်းခေါင်းဆောင်များအစည်းအဝေးဒုတိယနေ့မှာကိုပိုင်ပြဋ္ဌာန်းခွင့်ခွဲမထွက်ရေးနဲ့တခုရီသောတမရော်ကိစ္စရပ်တွေဆက်လက်ဆွေးနွေးမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာပါ။နေပြည်တော်မှာရှိတဲ့ရွှေဆန်အင်းဟိုတယ်မှာကျင်းပခဲ့တဲ့အစိုးရတမရော်နဲ့ NCAS EAO ထိပ်ပိုင်းခေါင်းဆောင်တွေရဲ့သီးသန့်အစည်းအဝေးပထမနေ့မှာခေါင်းစဉ်၅ခုကိုအောင်မြင်စွာဆွေးနွေးနိုင်ခဲ့ပြီးဒီကနေ့အောက်တိုဘာလ16ရက်နေ့ဒုတိယနေ့မှာတော့ကိုပိုင်ပြဋ္ဌာန်းခွင့်ခွဲမထွက်ရေးကိစ္စနဲ့တခုရီသောတမရော်ကိစ္စရပ်တွေကိုဆက်လက်ဆွေးနွေးမှာဖြစ်တယ်လို့ချင်းအမျိုးသားတအူကဒုတိယဥက္ကဋ္ဌဒေါက်တာဆလိုက်ညံမုံစာခေါင်းကပြောပါရစေ။ပင်ရှင်ကော်မတီမှာကျွန်တော်တို့အဂျန်ဒါတွေခုနှစ်ခုလောက်ထားပါတယ်အဂျန်ဒါခုနှစ်ခုအစီအစဉ်ခုနှစ်ခုလောက်ထားတဲ့ထဲမှာ၅ခုကိုအောင်မြင်စွာနဲ့ကျွန်တော်တို့ဒီညနေဆွေးနွေးနိုင်ခဲ့ပါတယ်အစီအစဉ်နှစ်ခုပဲကျန်တော့တယ်အဲ့ဒါကိုမနေ့ပြန်ကျွန်တော်တို့ဆက်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်လို့ထို့အတွက်ကြောင့်ကျွန်တော်တို့ပင်ရှင်ထားတဲ့အတိုင်းဆောင်ရွက်နိုင်ပါတယ်တော်တော်အရေးကြီးတဲ့ကိစ္စဖြစ်တယ်ပြည်သူလူထုတရားလုံးကလည်းတိချင်တဲ့အချက်ပေါ်တော့ကျွန်တော်တို့တိစုမှုပိုင်းမှာပါနေတဲ့ကုပိုင်ပြဋ္ဌာန်းခွင့်ကိစ္စနဲ့ခွဲမထွက်ရေးကိစ္စပြီးတော့တခုတည်းသောတမတော်ကိစ္စအဲ့ဒီကိစ္စတွေကျွန်တော်တို့မဆွေးနွေးရသေးဘူးမနေ့ပြန်ကြည့်ဒီကိစ္စတွေကျွန်တော်ဆက်ပြီးတော့ဆွေးနွေးမှာဖြစ်ပါတယ်အစိုးရတမတော်နဲ့ NCAS EAO ခေါင်းဆောင်များရဲ့တည်တံ့အစည်းအဝေးပထမရက်မနက်ပိုင်းမှာတမတော်ကာကွယ်ဦးစီးချုပ်နဲ့ဒုတိယကာကွယ်ဦးစီးချုပ်တို့တက်ရောက်ခဲ့ပေမယ့်မွန်လွဲပိုင်းမှာတော့အစည်းအဝေးပြန်လည်တက်ရောက်ခြင်းမရှိတဲ့အတွက်အင်မတန်ဝမ်းနည်းမိတယ်လို့လည်းဒေါက်တာစလိုက်ညံမုံစာခေါင်းကဆိုပါတယ်အဲ့ဒီအခြေအနေပေါ်ပအိုးအမျိုးသားလွတ်မြောက်အဖွဲ့ချုပ်မှနိုင်ရကဘုံမူကြီးခွန်အုပ်ကကအခုလိုပဲပြောပါတယ်ကချက်ကတော့ဒီနေ့တော့သူခမင်းစားပြီးတော့ပြန်သွားတယ်သူတက်ချက်လည်းမကြံဘူးသူလည်းပဲဘယ်လိုအေးပေါ်လည်းသူပြန်သွားတယ်ဒီဘုဇုကြီးရပြည့်ကိုပဲသူတို့အပီးအထာသူပြဘုဇုကြီးရပြည့်ပဲဖောင်းသွားတယ်တမတော်ပဲအစည်းအဝေးပထမနေ့မှာတမတော်ကာကွယ်ဦးစီးချုပ်ပြောကြားခဲ့တဲ့မိကောနဲ့ပတ်သက်လို့လည်းဘုံမူကြီးခွန်အုပ်ကကအခုလိုပဲပြောပါတယ်ဒီ60ရာခိုင်နှုန်း65ရာခိုင်နှုန်း100တော့လည်းမဟုတ်ဘူးနော်အခုချိန်ဒီတော့60ရာခိုင်နှုန်းကျော်တော့ထပ်ဝက်တော့ကျော်တယ်ကျွန်တော်ကတော့ထပ်ဝက်တော့ကျော်တချို့ကြီးရဲ့မိခွန်းကလည်းကျွန်တော်တောင်းလာပါတယ်တောင်းပြီးတော့သူမိခွန်းကတော့သူ့ policy ကိုသူ့မူကိုပြောပြတာဘသူတွေလက်ခံတယ်ဘသူတွေလက်မခံဘူးဘသူဘလို့မြင်လဲဆိုတာတော့တတ်လာတော့မိခွန်းပြောတဲ့လူကတော့သူ့မူတယ်ကျွန်တော်မူတာပဲဗျာလို့ပြောတာသူတောင်းတယ်အဲ့ဒါကဒီအလုံးလိုက်နာမယ်ဟိုပါပေါ့အချက်ဟုတ်ချင်မှဟုတ်ပြန်လဲသုံးသတ်တာတော့ညှိနေထောက်ပြတာတော့ရှိသေးတယ်တိုင်းကလုံးပြစ်ခတ်တက်ခတ်မှုရစေးခိုင်မာရင်အတွက်ဆက်လက်ဆွေးနွေးရန်ကြိုးစားနေဆဲဖြစ်ပြီးအပြစ်ခတ်မရစေးရသေးတဲ့ပုံကူများပေါဝင်လာစေအတွက်နှစ်ဦးနှစ်ဖက်ပူးပေါင်းဆောင်ရွက်သွားမယ်ဆိုတဲ့ဝန်သားစရာအနေထားများရရှိခဲ့ကြောင်းရခိုင်ပြည်လွတ်မြောက်ရေးပါတီဗဟုအလုံးမှုဆောင်ကော်မတီဝင်ဒေါ်စောမြရာစာလင်းကဆိုပါတယ်ပထမမှာတော့နင်းနေလောက်ခက်ရှိလိမ့်မယ်လို့ညွှန်လင်းခဲ့တာပေါ့ဒါပေမဲ့နောက်ပိုင်းမှာတော့ဆွေးနွေးတဲ့အခါမှာတော့လူတွေအချက်တွေရသွားတယ်လို့ပြောချင်ပါတယ်ကိုပြောချင်တာကတော့ဒီလေနေရဝင်းနေဖြစ်နေလို့ရှိရင်မုံတိုင်းလာတယ်လို့ပဲမုံတိုင်းပြီးလို့ရှိရင်လေပြင်းနေတိုက်ခတ်လာတဲ့ပုံစံမျိုးလို့ကျွန်မပြောချင်ပါတယ်ဒီနေ့ကတော့အထူးသဖြင့်ဆိုလို့ရှိရင် 2018 မှာအရှိခမုံတွေရရှိဖို့တဲ့ပြည်ထောင်စုညီလာခံတခြင်းကျင်းပမယ်ပြီးလို့ရှိရင် 2019 မှာ
အညီလာခံနှစ်ချင်းကျင်းပမယ်ဆိုတော့အဓိကအချက်ကိုလည်းကြားသွားပါတယ်ပြီးလို့ရှိရင်ခိုင်မခိုင်မအောင်ဘလို့လုပ်မလဲဆိုတဲ့ကိစ္စအပေါ်မှာလည်းဆက်လက်ဆွေးနွေးဖို့အတွက်ကျွန်မတို့ကြိုးစားနေကြဆဲဖြစ်ပါတယ်အထူးသဖြင့်ဆိုလို့ရှိရင်အပြစ်ခတ်မျက်စိရတဲ့ပုံကိုယ်တွေပါဝင်လာဖို့အတွက်ကိုလည်းပဲနှစ်ဦးနှစ်ဖက်ပူးပေါင်းဆောင်ရွက်သွားမယ်ဆိုတော့အနေထားတဲ့ကြားသွားတာတော့ကျွန်မတို့ရဲ့ဝန်သားစရာဖြစ်ပါတယ်အစည်းအဝေးဒုတိယမြောက်နေ့မှာတော့အရေးကြီးတဲ့ခန္ဓာနှစ်ခုဆွေးနွေးရန်ကြံနေသေးတဲ့အတွက်တက်မတော်ကာကွယ်ဦးစီးချုပ်နဲ့ဒုတိယတက်မတော်ကာကွယ်ဦးစီးချုပ်တို့တက်ရောက်ပါကပုံမကောင်းမွန်တဲ့အပြင်တက်ရောက်ရန်လဲမြေတားရက်ခန့်ကြောင့်ဒေါက်တာစလိုင်းလျံမုံစာခေါင်းကပြောပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ငွေကျပ်17ဘီလီယံသုံးပြီးမြကြီးနားဗမော်လမ်းပိုင်းကို AC ကတ္တရာခင်းတဲ့လုပ်ငန်းမှာဥပဒေနဲ့မညီမှုတွေရှိရလို့ဆိုကရှင်းနေတူကအာဂရိလိုက်စားမှုတက်ဖြည့်ကော်မရှင်ထံတိုင်ကြားခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါငွေကျပ်17ဘီလီယံအသုံးပြုပြီးမြကြီးနားဗမော်လမ်းပိုင်းမှာ AC ကတ္တရာခင်းလုပ်ငန်းဆောင်ရွက်နေရမှာဥပဒေနဲ့မညီညွတ်တာတွေရှိနေရလို့ဆိုကကချင်ပြည်နယ်တရားလွှတ်တော်ရှင်းနေတူဖြစ်သူဦးတင်ထွန်းသိန်းဆိုသူကအာဂရိလိုက်စားမှုတက်ဖြည့်ကော်မရှင်ထံတိုင်ကြားထားတယ်လို့သိရပါတယ်လက်ရှိမှာအာဂရိတိုက်ဖြတ်ရေးကော်မရှင်တို့တိုင်စားစာများပေးပို့ထားပြီးစာရွက်စာတမ်းများနဲ့နိုင်ငံတော်သမ္မတနိုင်ငံတော်တိုင်ပင်ခံများထံပေးပို့သွားရန်လဲစီစဉ်နေရလို့ဦးတင်ထွန်းသိန်းကဆိုပါရယ်တိုင်ကြားရတဲ့အကြောင်းရင်းနဲ့ပတ်သက်ပြီးတရားလွှတ်တော်ရှင်နေဦးတင်ထွန်းသိန်းကအခုလိုပဲပြောပါရယ်ဒီပြည်နယ်အစိုးရကသူ့သဘောနဲ့သူ့ဘဏ္ဍာငွေသုံးဆွဲတာပေါ့နော်တွတ်တော်ဒီပြည့်ချက်မရှိတာဒါပါလဲဆိုကျွန်တော်တို့ဖွဲ့စည်းပုံချင်ရဥပဒေပုံမှန251ဒီလိုရှင်တိုင်းနဲ့တိုင်းဒေသကြီးတုံးဖို့ပြည်내ဆော့ကွယ်ဥပဒေပုံမှာ33အဲ့ဒီမှာပြဋ္ဌာန်းတာနော်အဲသူကပြောမစွန်းတော့ဗျအချင်းချုပ်စွန်းတော့ပြည်내ဆော့အဖွဲ့ကသူတို့ချမှတ်တဲ့မူဝါဒဒါမှမဟုတ်ပြည်တော်စုကချမှတ်တဲ့မူဝါဒနဲ့လည်းမဆန့်ကျင်ပဲနဲ့ပြည်내အတွင်းမှာပေါ်ဆောင်ရမယ်စီမံကိန်းလုပ်ငန်းတွေကိုတွတ်တော်ရဲ့သဘောတူညီချက်နဲ့အကောင်အထည်ပေါ်မယ်ပြောထားတယ်နော်အဲ့တော့နောက်ပြီးတော့မှာကျွန်တော်တို့ကတိုင်းဒေသကြီးဒါမျိုးပြည်내ဆိုရရာသုံးမှန်းချေငွေစင်းကိုပြည်내လွတ်တော်ပြည်내လွတ်တော်ကိုတင်ပြပြီးမှဗန္ဒံဝေအသုံးဆိုင်ရာရာထားချက်ကိုလွတ်တော်ပြည်내လွတ်တော်ကိုတင်ပြပြီးတော့ဆွေးနွေးရမယ်ဆိုပြီးကျွန်တော်ပုံမှန်34မှာဆိုထားတယ်ကျွန်တော်တို့တော့လိမ့်မူလာတော့အဂတိကိုလိမ့်မူမှာမိတ်လူသမလားဒီနိုင်ငံတော်တိုင်းနိုင်ငံရဲ့ကျွန်တော်တို့ပြဖို့ကျွန်တော်လည်းစဉ်းထားပါတယ်ဒါပြီးကျွန်တော်ဖွဲ့စည်းပုံချင်ဥပဒေခုံရုပ်ဘူရောပြဖို့ကျွန်တော်လည်းစဉ်းစားထားပါတယ်ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခက်အောင်ကတော့မကြခင်ရပိုင်းတွင်အခုကိစ္စနှင့်ပတ်သက်လို့သတင်းစာရှင်းလင်းသွားမှာဖြစ်ပြီးအသေးစိတ်ကိုလမ်းမဆက်သွေးရေးလျှက်စစ်နှင့်ဆက်မှုလက်မှုဝန်ကြီးနှင့်စီမံကိန်းဗန္ဒာယီနှင့်အခွန်ဝန်ကြီးတို့ကရှင်းလင်းမှာဖြစ်တယ်လို့ပြောကြားထားပါတယ်။အသေးစိတ်ကတော့အဲ့ဒီဟိုလမ်းပနဲ့ဟိုဝေလေးရနေပြီးတော့အခုလုံးကျွန်တော်အဆွေရနေပြီးတော့စာထုတ်ဖို့ရှိတယ်နော်။အေးအဲ့ဒီသူများတက်ကြသွားတဲ့ကိစ္စနော်။ကျွန်တော်တို့တော့ဒီနေ့အတွက်စီတူရတဲ့အကောင်ဆုံးလုပ်နေတာပဲနီးနော်ဒီရပါပဲဒီလိုအချင်းချင်းကိုလုတာကျွန်တော်တို့ကစေစားရလုတာဟိုမဟုတ်ဟိုတည်းဟာဒီကဟိုတော့မကောင်းဟိုမကောင်းတဲ့ရှိတော့နေမျိုးမျိုးပစ်ချတာပါပဲဒါပဲနော်အေးရန်လန်းလုပ်ငန်းနဲ့ပတ်သက်ပြီးကချင်ပြည်နယ်လွှတ်တော်မှအော်တိုဘာလ9ရက်နေ့ကစီမံကိန်းဗန္ဒာယီနဲ့ပြည်သူ့ငွေစည်းရေးဆိုင်ရာကော်မတီရဲ့6လအတွင်းလုပ်ငန်းဆောင်ရွက်မှုအစီရင်ခံစာကိုတင်သွင်းခဲ့ပြီးအော်တိုဘာလ10ရက်နေ့မှာလွှတ်တော်ကိုယ်စားလှယ်များကဆွေးနွေးခဲ့ကြပါတယ်။အစီရင်ခံစာမှာတော့မိုးမောက်မြို့နယ်အတွင်း23မိုင် AC ကတ္တရာလန်ခင်းချင်းလုပ်ငန်းမှာရခိုင်ပြည်မှုစောက်စီလမ်းထက်ကျင်းနာကအန္တရာယ်ပိုများခြင်းလမ်းမျက်နှာပြင်မှာ300ခိုင်နှုန်းလေခုံးဖြစ်ရမယ့်အစားပြင်းကြီးဖြစ်နေခြင်းကတ္တရာအလွာမှာဒီဇိုင်းမှာအတိုင်းအတာနဲ့ကွဲလွဲခြင်းလမ်းမခုံးပေါ်မှာအောက်ခြေ6လမမြေမှာမြုပ်ရမယ်ဟုပါတော့လေအတိုင်းအတာမပြေခြင်းစတာတွေကိုတွေ့ရကြောင်းဖော်ပြထားရလို့သိရပါတယ်ကချင်ပြည်နယ်လွှတ်တော်မှာလမ်းလုံငန်းစတင်ကြောင်းရုံးအဆအုပ်များနဲ့ပတ်သက်၍စံချိန်မမီမှုများကိုလွှတ်တော်အစည်းအဝေးများမှာမေးမြန်းမှုများမကြာခဏရှိနေရလို့သိရပါတယ်ARD တိုင်းဒေတာကြီးအစိုးရအဖွဲ့ဟောင်းကပြန်လည်ပေးသွင်းရမယ့်ရမုံငွေငွေကျပ် 5.2 ဘီလီယံကိုသတ်မှတ်ချက်အတိုင်းပေးသွင်းမှုအကြောင်းကြားထားတယ်လို့သိရတဲ့ဆွဲသတင်းကိုဆက်လက်တင်ဆက်ပေးပါမယ်။အရင် ARD တိုင်းဒေတာကြီးအစိုးရအဖွဲ့ဟောင်းစီကနေပြန်လည်ပေးသွင်းရမယ့်ရမုံငွေကျပ် 5.2 ဘီလီယံကိုသတ်မှတ်ချက်တွေအတိုင်းပေးသွင်းမှုအော်တိုဘာလ19ရက်နေ့နောက်ဆုံးထားအကြောင်းပြန်မှုအသိပေးထားကြောင်းလက်ရှိတိုင်းအစိုးရအဖွဲ့ရဲ့ရှင်းလင်းမှုအရသိရပါတယ်။အော်တိုဘာလ15ရက်နေ့က ARD တိုင်းဒေသကြီးအစိုးရအဖွဲ့ရုံးမှသတင်းစာရှင်းလင်းမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ ARD တိုင်းဝန်ကြီးချုပ်ဟောင်းဦးသိန်းအောင်ဦးဆောင်ခဲ့တဲ့အရင် ARD တိုင်းဒေသကြီးအစိုးရကလက်ရှိတိုင်းဒေသကြီးအစိုးရအဖွဲ့စီပြန်လည်ပေးအပ်ရမယ့်ရမုံငွေ 5.2 ဘီလီယံကိုနိုင်ငံတော်သမ္မတရုံးညွှန်ကြားချက်အတိုင်းဆောင်ရွက်လျက်ရှိရာဗန်စင်ရေးလက်ကျန်ငွေ 3.5
2.9 billion ကျပ်ကိုစွန့်လင်စွာပေးသွင်းမှုနဲ့ကုမ္ပဏီ3ခုကရင်းနှီးမြှုပ်နှံငွေကျပ်တန်း400ကိုရပ်ပေါင်း30အတွင်းပြန်လည်ပေးသွင်းမှုအကြောင်းကြားထားပါတယ်။ဒါ့အပြင်ဒေသဖွံ့ဖြိုးရေးအဖြစ်အသုံးပြုထားတဲ့ငွေကျပ် 6686.26 တန်းကိုရပ်ပေါင်း60အတွင်းပြန်လည်ပေးသွင်းရမယ်လို့သက်ဆိုင်ရာ ARE ပညာကျန်းမာဘက်ဆောင်ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကိုအော်တိုဘာလ19ရက်နေ့ကနောက်ဆုံးထအကြောင်းပြန်မှုအသိပေးထားကြောင်းဒိုင်းဒေသကြီးအစိုးရအဖွဲ့ဝင်စီမံကိန်းနဲ့ဗန္ဓာရေးဝန်ကြီးဦးထေးဝင်းစီကတည်ရပါတယ်။အလုံးစည်တဲ့တိုင်းရရနေတဲ့အစိုးရအဖွဲ့ကြီးနဲ့ဒီဒေသဖွံ့ဖြိုးရေးမှူးကြီးကို ARE ပညာကျန်းမာဖောင်ဒေးရှင်းပြီးတော့ပြန်ရရှိစေတဲ့ဒီလက်ခံရေးပုံပေါ်တော့ဒီရဆောင်ရတယ်ပေါ့။ဆောင်ရတဲ့အခါမှာဒီဒီကသူဒီရံမျိုးဖြစ်တဲ့စုစုပေါင်းကြီးကျက်ငါးတန်းမှနှစ်ဘီလီယံကျွန်တော်တို့ပြန်ရအောင်လာရှိပါတယ်။ရှိတဲ့အခါကျတော့ဒီပါသုံးပိုင်းပါလေ။ဒီပိုင်းကဘန်ရှိစင်းရှိတယ်။နောက်တစ်ခုကတို့ဒေတာဖွံ့ဖြိုးလုပ်ငန်းတွေအတွက်ခိတ္တထုတ်ချရတယ်။ပြည်ထဲမှာရှိတယ်။နောက်တစ်ခါကျတော့ဒီပုံပြင်နဲ့ဂျိုးလူကိုဝါဆော်ရတယ်ဒီတော့တို့ချင်တဲ့အခြေအနေ။ဒါလည်းပတ်သက်ပြီးတော့ကျွန်တော်ဒီအရာတိုင်းဟိုဒီရေလိတာကြီးဒီညချမ်းမှာပတ်စုံပုံရှင်အတောင်ရှိတယ်လို့ကျွန်တော်ဒီလေးပြန်ပြီးတော့ပြောကြဖြစ်တယ်။အဲ့တော့ကျွန်တော်ဘာမှရှိတဲ့မှုတွေကိုကျွန်တော်ဆုံးလုပ်ကြပြီလို့နောက်တစ်ခုကတော့ဒီကိုမီရဲ့အကျိုးလိုခိတ္တချေထားတဲ့မှုတွေပေါ့ကျိုးလိုပြောရဲခိတ္တချေထားတဲ့မှုတွေကိုကျွန်တော်130ပြည့်ပြီလို့နောက်ဒေတာပုံရိုးလုပ်ငန်းတွေမှာကျွန်တော်တို့ဒီဖလေရဲဖလေထားတဲ့မှုကိုခိတ္တထုံချရမှုတွေကိုရပေါင်း60ပြည့်ပြီဆိုတော့ကျွန်တော်ဒီကောင်းကြီးရှိရတယ်တောင်ကြီးပုတ်ပြီးအရောက်တိုင်းဒေသကြီးစိုးရွားခံရတယ်အခုပြည့်ပြီဖြစ်တယ်ဒီလိုပြည့်ပွက်လို့ရှိရင်ကျွန်တော်ကကိုယ်ရည်ဘလို့မြင်ရေးချောတယ်ရမုံငွေ 5.2 ဘီလီယံကိုလက်ရှိတိုင်းဒေသကြီးအစိုးရအနေနဲ့ငွေသားအဖြစ်သားပြန်လည်ရယူမှာဖြစ်ပြီးအကျိုးတူလှုပ်ဆောင်ထားတာကြောင့်တောင်းယူဖို့ခက်ခဲကြောင်းအဆိုပါရမုံငွေတွေပြန်လည်လက်ခံရရှိပြီးပါကတည်ဆဲဗန်နာရေးလှုပ်ထုံးလုပ်နည်းတွေအတိုင်းသုံးစွဲသွားမှာဖြစ်တယ်လို့သိရပါဗျ။ ARE တိုင်းဒေသကြီးဒေသဖွံ့ဖြိုးရေးရမုံငွေ 5.2 ဘီလီယံကိုဝန်ကြီးချုပ်ဟောင်းဦးသိန်းရောင်ဦးဆောင်တဲ့အစိုးရအဖွဲ့ဟောင်းအနေနဲ့လက်ရှိတိုင်းဒေသကြီးအစိုးရအဖွဲ့ကိုလွှဲပြောင်းပေးရခဲ့ခြင်းမရှိပဲ ARE ပညာကျန်းမာဘက်ဆောင်ဖွံ့ဖြိုးတိုးတက်ရေးဖောင်ဒေးရှင်းကိုလွှဲပြောင်းပေးခဲ့တဲ့အတွက်ပြည်ထောင်စုအစည်းအဝေးချုပ်ရုံစစ်ဆေးချက်တွေအရပြန်လည်ပေးသွင်းမှုပေါ်ပေါက်ခဲ့ကြောင်းပြန်လည်ပေးသွင်းမှုနိုင်ငံတော်သမ္မတယုံညွှန်ကြားချက်အရဆက်လက်ဆောင်ရွက်နေရလို့သိရပါဗျာ။တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ကတရားစွဲဆိုထားတဲ့မဲဆွယ်အပြုံသရော်စာနဲ့ပတ်သက်ပြီး26ကြိမ်မြောက်ယုံကြည်စစ်ဆေးခဲ့တဲ့တွင်ကိုဆက်လက်တင်ဆက်ပေးပါမယ်။တနင်္သာရီတိုင်းဒေသကြီးအစိုးရအဖွဲ့ကမဲဆွယ်အပြုံသရော်စာနဲ့ပတ်သက်ပြီးသတင်းမီဒီယာဥပဒေနဲ့တရားစွဲဆိုထားတဲ့အမှုရဲ့26ကြိမ်မြောက်ယုံကြည်ကိုအော်တိုဘာလ15ရက်နေ့မှာပြန်ခေါ်သက်သေအဖြစ်တရားလိုပြသက်သေတူကိုစစ်ဆေးခဲ့တယ်လို့သိရပါဗျ။အဆိုပါအမှုမှာတတိကံထောက်ထားများခိုင်လုံမှုမရှိရကြောင်းအမှုအားခြေဖြတ်ပေးရန်ဂျာနယ်ဗမာနေပြည်တော်ရှိပြည်ထောင်စုတရားလွှတ်တော်ချုပ်စီရှောက်ထားစေအခြေအနေမှာဒဝေမြို့နယ်တရားရုံးကအမှုကိုဆက်လက်စစ်ဆေးပြီးတဲ့နောက်အော်တိုဘားလ၁ရက်နေ့25ကြိမ်မြောက်ယုံကြိမ်မှာသတင်းမီဒီယာဥပဒေပုံမှာ25ခါခွေးနဲ့ဆွဲချက်တင်ရန်အမိန့်ချမှတ်ခဲ့တာပဲဖြစ်ပါတယ်။အဲဒီနောက်တရားလိုပြတတိတွေဖြစ်တဲ့ NLD ဒဝေခရိုင်တွဲဘက်အတွင်းမှုဖြစ်သူဒေါ်အေးအေးမိုးနဲ့တိုင်းဒေသအစိုးရအဖွဲ့ဝင်စိုက်ပျိုးရေးမွေးမြူရေးနဲ့စင်မြောင်းဝင်ကြီးရဲ့ရှင်မောင်ဖြစ်သူဦးအောင်ကျော်စိုးတို့ကိုပြန်ခေါ်သက်သေအဖြစ်တရားရုံးသို့ခေါ်ယူခဲ့ပြီးအော်တိုဘားလ15ရက်နေ့ယုံကြည်မှာဦးအောင်ကျော်စိုးကိုတရားရုံးမှာစစ်ဆေးခဲ့တယ်လို့သိရပါဗျ။ဒီခေမောင်လာသူပထမသူ့ရဲ့အဓိကဆက်ဆံချက်တွေမှာပေါ့မပါသေးတဲ့ချက်တွေကိုကျွန်တော်တို့ပြန်ထောက်ပြီးမေးရပေါ့နော်။ပြီးတော့အဲ့ဒီဟိုကနောက်ထပ်ကျွန်တော်တို့တရားဒီကျွန်တော်တို့ဆွဲချက်တင်ပြီးရဲ့ချိန်မှာပေါ့နော်။ကျွန်တော်ကဆွတ်ဆွဲခံရသူတရားခံဖြစ်လာတယ်တရားခံရဲ့ခံရသက်သေစစ်ဖို့အတွက်ပေါ့လိုအပ်တဲ့သက်သေထောက်ထားရင်းနဲ့ချိတ်ဆက်ပြီးတော့ကျွန်တော်မိသားရပေါ့။ဟိုကတော့ဒီနေ့တစ်ချက်တွေ့ရတာတော့ဟာတာစာပင်ရယ်၊သယောစာပင်ရယ်၊ရတစာပင်ရယ်ပေါ့နော်။အဲဒီစာပင်မျိုးစားနဲ့ပတ်သက်ပြီးဒီနာထွက်တဲ့တရားလူပြသက်သေတွေမှာကသူတို့မလုံလောက်ဘူးဆိုတဲ့ဟာကိုလည်းသူတို့တရားရုံးရှေ့မှာထွက်ဆိုထားတာပေါ့နော်။သူတို့နဲ့ဒီသယောစာပင်ဒီရတစာဟာတာစာပင်တစ်မျိုးဖြစ်တယ်၊ရတစာပင်တစ်မျိုးဖြစ်တယ်ဆိုတဲ့စကားလုံးတွေပေါ်မှာသူတို့ကအဲဒီသယောစာဟာတာစာပင်ရတစာပင်ဆိုတဲ့ဟာကိုသူတို့အဲ့ဒီပဲတင်ကြကြမသိဘူးဆိုတဲ့ဟာတော့သူတို့ဖတ်ဆိုထားတယ်လာမယ့်အော်တိုဘားလ29ရက်နေ့ယုံချင်းမှာပြန်ခေါ်သက်သေဒေါ်အေးအေးမို့ကိုစစ်ဆေးဖို့ယုံချင်းချင်းဆိုခဲ့ပါတယ်မဲဆွေအပြုံးတယောစာနဲ့ပတ်သက်ပြီးတိုင်းဒေသအစိုးရအဖွဲ့ကတရားစွဲဆိုခြင်းခံရသူတနင်္သာရီကြာနေတာဝန်ခံအေဒီတာဦးမျိုးအောင်ကဝေဖန်ထောက်ပြခဲ့မှုနဲ့ပတ်သက်ပြီးအခုလိုပဲပြောပါတယ်ဝန်ကြီးချုပ်နဲ့အစိုးရအဖွဲ့ကိုတိုက်ခိုက်နေတာလေဆိုတော့ကဒါကသူပုံကလင်ကထင်မြင်ယူဆချက်ဖြစ်တယ်ပေါ့နော်
ဲ့ဒီဟာကအများကိုကိုစားပြုတ်မပြုတ်ဆိုတာတော့ဒါမိကွန်ထုတ်เสียဖြစ်နေတယ်နောက်တစ်ချက်ကကြရဆိုရင်ကျွန်တော်တို့ကဒီအများကိုကိုစားပြုတ်ရဲ့ပုံကိုအဖွဲ့စည်းတွေဆိုတာဝေဖန်ခံနိုင်ရမယ်အဲ့ဒီဝေဖန်တဲ့ဟာကိုကျွန်တော်တို့ကဒီပုတ်ခတ်ဆိုကားချင်းဆိုတဲ့ပုံစံမျိုးနဲ့ရှုမြင်လို့မရဘူးအဲ့လိုရှုမြင်ခြင်းကနိုင်ငံရေးရည်ချင်းနေကြရကြတယ်ဒီမိုကရေစီစနစ်မှာဒီမိုကရေစီစနစ်ကိုကျင့်သုံးတဲ့နိုင်ငံတွေမှာပေါ့နော်တက်ဆိုင်ရာအဖွဲ့စည်းတွေကဒါကိုကောင်းကောင်းလိုက်တာပေါ့လေဒါမှလည်းကိုရီကျင့်သုံးနေတဲ့ဒီမိုကရေစီရဲ့ရည်ချင်းညစ်တင်ရကြတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့အခုလိုမျိုးတစ်ခိုင်နေနာပါတယ်ပုတ်ခတ်ဆိုကားပါတယ်ဆိုတဲ့ဟာမျိုးဝေဖန်ထောက်ပြမှုတွေအဲ့လိုမျိုးရှုမြင်နေမှာဆိုရင်ကျွန်တော်ကကိုကျစ်တုံးနေတဲ့ဒီမိုကရေစီရေးချင်းကိုဆွဲချရကြတယ်။2019ခုနှစ်နိုဝင်ဘာလ20ရက်နေ့ထောက်တနင်္သာရီပတ်စဉ်ကြနေစာမျက်နှာ14မှာဖော်ပြပါရှိခဲ့တဲ့စာရေးသူမူဆေးအိုရဲ့မဲဆွေအပြုံးတယောစာဆောင်ပါအတွက်မှာအုပ်ချုပ်ရေးမှုများပြန်ရွေးတော့မှာအကြောင်းနဲ့ပတ်သက်ပြီးအုပ်ချုပ်ရေးမှုအဖြစ်ပြန်လည်ရွေးခန့်မဲ့ရှင်ခွမ်းကွိအကြောင်းအားရေးသားထားခဲ့ခြင်းပဲဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့လဗရန်မြို့နယ်လေယာစီမံခန့်ခွဲရေးကော်မတီကိုကျင့်နှံ့မှုမရှိဘူးလို့ဆိုကာတောင်သူတချို့ကပဲခူးမြို့မှာဆန္ဒထုတ်ဖော်ခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါလဗရန်မြို့နယ်လေယာစီမံခန့်ခွဲရေးကော်မတီရဲ့ဆောင်ရွက်ချက်တွေကိုကျင့်နှံ့မှုမရှိဘူးလို့ဆိုကာလဗရန်ကတောင်သူ40ခန်းကအောက်တိုဘာလ15ရက်နေ့မှာတိုင်းဒေသကြီးအစိုးရရုံးရှိရာပဲခူးမြို့မှာဆန္ဒထုတ်ဖော်ခဲ့ပါတယ်ဒီစင်မှာပဲခူးတိုင်းဒေသကြီးလေဗရန်မြို့နယ်ရေကြည်ကျွရမှာရှိတဲ့လေသမား23ရဲ့လေအေက134အေကကို2004ခုနှစ်မှာလုပ်ငန်းရှင်ဦးမောင်ထေးကသိမ်းယူထားပြီးလေသမားတွေလေယာပြင်လဲရရှိရတဲ့အတွက်2014ခုနှစ်ဩဂတ်လကနိုင်ငံတော်သမ္မတရုံးကိုစတင်တိုင်ကြားမှုတွေပြုလုပ်ခဲ့ပါတယ်။နိုင်ငံတော်သမ္မတအမိတ်ကြီးညာစာအရလေသမားတွေဆုံရှုံသွားတဲ့လေမြေတွေအတွက်တေအေကကိုငွေကျပ်5သိန်းနှုန်းပေးဆောင်ပြီးပြည်လည်မှုယူဖို့သတ်မှတ်ပေးခဲ့ပေမဲ့အခုအချိန်ထိမြို့နယ်လေစီအဖွဲ့ဝင်တွေကတာဝန်ယူဖြည့်ရှင်းပေးမှုမရှိတဲ့အတွက်ကြောင့်လို့ဆိုကပဲခူးတိုင်းဒေသကြီးအစိုးရရုံးရှိမှဆန္ဒထုတ်ဖော်ရတာဖြစ်တယ်လို့သိရပါတယ်။ရာယုံမှာလူကြီးမင်းများအနေနဲ့ကျွန်တော်လေသမားတွေကိုသနာတစ်ဖြင့်ကျွန်တော်လေယာဉ်မျိုးကိုအမြန်ဆုံးနဲ့အမှန်ကန်ဆုံးဖြစ်အောင်ဆောင်ရွက်ပြီးကျွန်တော်တို့အပေါ်မျက်ကွယ်ပြုခဲ့တဲ့တာဝန်ရှိကျွန်တော်အထက်ပြတဲ့ပုဂ္ဂိုလ်များကိုနိုင်ငံတော်ထုတ်ပြန်တဲ့ဥပဒေအရအရေးယူဆောင်ရွက်ရေးဥပဒေနဲ့အညီအရေးယူပြေးပါလို့ကျွန်တော်တင်ပါခြင်းဖြစ်ပါတယ်ခင်ဗျာဆန္ဒထုတ်ဖော်ပွဲကိုပဲခူးတိုင်းဒေသကြီးပြည်သူ့လွတ်တော်ရှေ့ကစတင်ကမြေစစ်ကော်မတီဆုံးဖြတ်ချက်အကောင့်ထဲဖော်ပြရေးအစိုးရလွှတ်တော်လေသမားခရိုနီ၄ပွင့်ဆိုင်ဖြည့်ရှင်ပေးရေးမြေစစ်ကော်မတီဆုံးဖြတ်ချက်ကိုအကောင့်ထဲမဖော်ပေးသောဌာနဆိုင်ရာများအားလုံးကိုအရေးယူပေးရေးစတဲ့စာသားတွေပါတဲ့ V9 ဆိုင်ပုတ်တွေကိုကင်ဆောင်ဟစ်ကြွေးပြီးဆန္ဒထုတ်ဖော်ခဲ့တာဖြစ်ပါတယ်နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးသွားပါမယ်။ Sorry Journalist ပျောက်ဆုံးနေမှုကိစ္စဖြေရှင်းချက်ပေးဖို့ Sorry အစိုးရကိုနိုင်ငံတကာကဖိအားပေးတယ်ဆိုတဲ့သတင်းကိုဦးဆုံးနေနဲ့တင်ဆက်ပေးပါမယ်။ Sorry Journalist Jamaica Shoki ပျောက်ဆုံးနေတဲ့ကိစ္စကိုဖြေရှင်းချက်ပေးဖို့ Sorry အစိုးရကိုနိုင်ငံတကာကဖိအားပေးမှုတွေမြင့်တက်လာနေပါတယ်။ဗြိတိန်၊ဂျာမနီနဲ့ပြင်သစ်နိုင်ငံတွေကလည်းခိုင်မာစိတ်ချရတဲ့စစ်ဆေးမှုတွေပြုလုပ်ဖို့တောင်းဆိုထားပါတယ်။Sorry တော်ဝင်မျိုးနွယ်ဝေဖန်ရေးသမားဖြစ်တယ်လို့ Washington Post ရဲ့ဆောင်းပါးရှင်တဦးလည်းဖြစ်တဲ့ Khashoggi ဟာတူရကီအမျိုးသမီးနဲ့လက်ထပ်ဖို့ရုံးစာတွေရယူဖို့အတွက်အော်တိုဘာလ2ရက်နေ့ကတူရကီနိုင်ငံ Istanbul မှာရှိတဲ့ Sorry ကောင်စစ်ဝင်ရုံးကိုတွားရောက်တဲ့နေ့ကစပြီးပျောက်ဆုံးသွားခဲ့တာဖြစ်ပါတယ်။သူပျောက်နေမှုဟာနိုင်ငံတကာရဲ့ရှုံချောက်မှုတွေပေါ်ထွက်စေခဲ့ရုံသာမက American နဲ့ Sorry အစိုးရအကြားအပြန်အလှန်ချင်းချောက်မှုတွေကိုလည်းဖြစ်ပေါ်စေခဲ့ပါတယ်။တကယ်လို့သာ sorry ကောင်စစ်ဝေယုံနဲ့မှာခါရှိုဂီအသက်ခံရတာမှန်ရင်အမေရိကန်ဘက်ကပြင်းပြင်းထန်ထန်တုံ့ပြန်အပြစ်ပေးသွားမယ်လို့သမ္မတဒေါ်နယ်ထရမ့်ကအော်တိုဝါလ14ရက်နေ့ကချင်းချောက်ပြောဆိုခဲ့ပါတယ်။အဲ့ဒီမှာပဲ sorry အစိုးရဘက်ကစီးပွားရေးပိတ်ဆို့မှုဖြစ်စေနိုင်ငံရေးဖိအားပေးမှုတွေနဲ့ဖြစ်စေဘလို့ချင်းချောက်မှုကိုမဆိုပုံမှုကြီးမားတဲ့တုံ့ပြန်မှုမျိုးနဲ့လက်တုံ့ပြန်သွားမယ်လို့တံပြန်ချင်းချောက်ခဲ့ပါတယ်။ sorry နိုင်ငံပိုင် Arabia ရုပ်တံထုတ်ပြန်ချက်မှာတော့အစိုးရမှလက်တုံ့ပြန်နိုင်တဲ့စီမံချက်30ကြော်ရှိရလို့ဆိုပါရယ်ခါရှိုဂီဖြစ်စဉ်စစ်ဆေးမှုနဲ့အကျွမ်းတဝင်ရှိတဲ့တရင်းရင်းမြစ်တစ်ခုကခါရှိုဂီကောင်စစ်ဝေယုံနဲ့အသက်ခံရတဲ့အတန်နဲ့အယုတ်တပ်တွေအထောက်အထားတွေတူရကီအာဏာပိုင်နေစီမှာရှိရလို့ CNN ကိုအော်တိုဘာလ12ရက်နေ့ကပြောခဲ့ပါရယ်ထိုင်းနိုင်ငံချင်းရိုင်ခရိုင်မှာမက်သာဖက်တမင်းဆေးပြား22တန်းကျော်ဖမ်းဆီးရမိခဲ့တဲ့တဲ့တင်ကိုဆက်လက်တင်ဆက်ပေးပါမယ်ထိုင်းနိုင်ငံမြောက်ပိုင်းမြန်မာနိုင်ငံနယ်စပ်အနီးမှာရှိတဲ့ချင်းရိုင်ခရိုင်မှာမက်သာဖက်တမင်းဆေးပြား22တန်းကျော်ကိုဖမ်းဆီးရမိခဲ့တယ်လို့ထိုင်းအာဏာပိုင်တွေကအောက်တိုဘာလ15ရက်နေ့ကပြောကြားခဲ့ပါတယ်ဒါဟာဒေသအတွင်းမှာအကြီးအကျယ်လှုပ်ဆောင်နေတဲ့မူရစ်ဆေးဝါးဖမ်းဆီးမှုတွေကပမာဏအများပြားဖမ်းဆီးမိခဲ့တဲ့လက်တလောဖြစ်စဉ်တစ်ခုလည်းဖြစ်ပါရယ်။ရာဘားလို့လေလူသည့်များတဲ့ဆေးပြားစနစ်တသမ2တန်းကျော်ကိုအော်တိုဘာလ13ရက်နေ့ကဖမ်းဆီးရရှိခဲ့တာဖြစ်ပြီးနောက်ထပ်ဆေးပြား10တန်းကိုတော့အော်တိုဘာလ14ရက်နေ့မှာဖမ်းမိခဲ့တာဖြစ်တယ်လို့ထိုင်းရဲတပ်ဖွဲ့ကပြောပါရယ်။
ရဲတပ်ဖွဲ့ဟာဖမ်းမိထားတဲ့မွေးရည်စေဝါတံမကိုထုတ်ဖော်ပြောဆိုခြင်းမရှိပေမဲ့လည်းမကြသေးခင်ကဖမ်းမိခဲ့တာတွေအပေါ်အခြေခံပြီးခံမှန်းတွက်ချက်ပါကအဲ့ဒီစေးပြားတွေဟာထိုင်းဘတ် 1.35 ဘီလီယံအမေရိကန်ဒေါ်လာ80တန်းခန့်တန်ကျေးရှိနိုင်တယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်ထားရတဲ့ဖွဲ့နဲ့မူရည်တိုက်ဖြည့်ဌာနတို့ဟာအဲ့တွေနဲ့တရက်စွာထုတ်ပိုးထားတဲ့အဲ့ဒီမူရည်စေဝါတွေအပြင်ပြီးခဲ့တဲ့တရေနှစ်ပတ်အတွင်းကဖန်ဆီးနေနေမှု9ကျင်းကနေရရှိထားတဲ့မူရည်စေတွေကိုပါခင်းကျင်းပြသခဲ့တယ်လို့သိရပါဗယ်။အဲ့ဒီမှာခရစ်စတယ်မတာဖက်တမိန်100ကီလိုဂရမ်၊ဆေးချောက်1.8တန်နဲ့ကိုကင်း10ကီလိုဂရမ်လည်းပါဝင်တယ်လို့သိရပါဗယ်။လက်ရှိမှာတော့အဲ့ဒီဖြစ်စဉ်လေးနဲ့ပတ်သက်ပြီးရဲတပ်ဖွဲ့ကတန်တရားရှိသူ73ဦးကိုဖမ်းဆီးထားက6ဦးကတော့အော်တိုဘားလ73ရက်နေ့ကဖမ်းဆီးနေနေမှုနဲ့ပတ်သက်နေပြီးစုံစမ်းစစ်ဆေးမှုတွေဆက်လက်လုပ်ဆောင်နေရလို့ရဲတပ်ဖွဲ့ကပြောကြားခဲ့ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အားကစားသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ကမ္ဘာအမြင့်ဆုံးလူသားတစ်ယောက်ထက်ဘောလုံးသမားအနေနဲ့သာမြင်ဆေးလိုတယ်လို့တာတိုချန်ပီယံဟောင်းဦးစိန်ဘောကပြောကြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါပါ။ဩစတြေးလျကလပ်မာရီနာအသင်းမှာဘောလုံးကစားနေတဲ့တာတိုအပြေးချန်ပီယံဟောင်းဦးစိန်ဘောကလက်ရှိအချိန်မှာပရိသတ်တွေအနေနဲ့သူ့ကိုကမ္ဘာအမြန်ဆုံးလူသားတစ်ယောက်လို့မြင်တာထက်ဘောလုံးသမားတစ်ယောက်လို့သာပိုပြီးတော့မြင်စေချင်တယ်လို့ပြောကြားခဲ့ပါတယ်အသက်32နှစ်အရွယ်ဦးစိန်ဘော့ဟာလက်ရှိအချိန်မှာဩစတြေးလျကလပ်စင်ထရယ်ကိုစ်မာရီနာအသင်းမှာကစားနေတာဖြစ်ပါတယ်။ဂျမေကာနိုင်ငံသားအပြေးချန်ပီယံဟာပြီးခဲ့တဲ့တောက်ကြာနေ့ကကစားခဲ့တဲ့ South West United အသင်းနဲ့ပွဲမှာစင်ထရယ်ကိုစ်မာရီနာအတွက်ဂိုးနှစ်ဂိုးသွင်းယူပေးခဲ့ပါတယ်။ဦးစိန်ဘော့ကကျွန်တော်ကိုကမ္ဘာအမြင့်ဆုံးလူသားတစ်ယောက်လို့မမြင်စေချင်တော့ဘူး။ဘောလုံးသမားဦးစိန်ဘော့အနေနဲ့သာလူတွေကမြင်တာကိုကျွန်တော်လူချင်းနဲ့ကျွန်တော်ဘောလုံးလောကတွေကိုဝင်မယ်ဆိုတော့ပဝင်းကျင်မှာစကားတွေအများကြီးကြားခဲ့ရတယ်။တစ်ချိန်ချင်းမှာသူတို့ပြောခဲ့တာတွေမှားယွင်းကြောင်းကိုကျွန်တော်သက်သေပြသွားမှာပါလို့ပြောကြခဲ့ပါတယ်။ဦးစိန်ဘောဟာ2018ခုနှစ်အတွင်းမှာပြီးခုံပြစ်လောကကနေအနားယူခဲ့ပြီးသူ့ရဲ့ဒုတိယဝါသနာဖြစ်တဲ့ဘောလုံးလောကကိုကူးပြောင်းခဲ့တာလည်းဖြစ်ပါတယ်။အလဲပဲရုပ်တန်ရဲ့အော်တိုဘားလ16ရက်နေ့မနက်ခင်းသတင်းတွေကိုထရေထုံးလင့်တင်ဆက်ပေးသွားခဲ့တာပါ။ကြည့်ရှုနာဆင်ပြေခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရရှင်။တ아요ပြောရှင်မွေရနေ့ရက်လေးဖြစ်ပါစေ။